ပေါ်စင်းတဲ့နီးပြားတွေပါဝင်ချမ်းခဲ့ကြတဲ့ MFF ယူဆက်ခွန်လီးပြိုင်ပွဲရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ကမ္ဘာဘောလုံးအဖွဲ့ချုပ်နဲ့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်တို့ပူးပေါင်းကျင်းပနေတဲ့2024 MFF FIFA ယူဆက်ခွန်ဘောလုံးပြိုင်ပွဲရဲ့ပွဲစဉ်တစ်ပွဲဖြစ်မေလ10ရက်နေ့ကရခိုင်ယူနိုက်တက်အသင်းနဲ့ဖားစီမီအသင်းတို့ရှင်ပြိုင်ကစားတဲ့ပွဲစဉ်မှာတော့ရခိုင်ယူနိုက်တက်အသင်းရဲ့နီးပြားတွေနဲ့ကစားသမားတွေဟာပွဲကစားချိန်တွင်ဖားစီမီအသင်းကကစားသမားတွေကိုဝင်ရောက်ထိုးချိတ်ခဲ့တာကြောင့်ပွဲပြတ်ခဲ့ရပါတယ်။FIFA MFF ယူဆက်ခွန်လီးရဲ့ပွဲစဉ်တစ်ပွဲဖြစ်မေလ10ရက်နေ့ကရှင်ပြိုင်ကစားခဲ့တဲ့ဖားစီမင်နဲ့ရခိုင်ယူနိုက်တက်အသင်းတို့ပွဲစဉ်မှာပွဲကစားချိန်တွင်ဖားစီမင်အသင်းရဲ့ကိုယ်သမားကိုရခိုင်ယူနိုက်တက်အသင်းရဲ့ကစားသမားတဦးက6နဲ့ကန်ခဲ့တာကြောင့်နှစ်ဖက်အသင်းသားတွေအနေနဲ့အချင်းများမှုစတင်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီလိုအချင်းများတဲ့အချိန်မှာရခိုင်ယူနိုက်တက်အသင်းရဲ့ကစားသမားတွေဖြစ်တဲ့ကျောင်းနံပါတ်26နဲ့73တို့အပြင်ရခိုင်ယူနိုက်တက်အသင်းရဲ့နေပြအဖွဲ့ဝင်တွေကပါပြိုင်ဘက်အသင်းဖြစ်တဲ့ဖားစီမီရဲ့ကစားသမားတွေကိုဝင်ရောက်ထိုးချိတ်ခဲ့တာဖြစ်ပါတယ်။ဒါကြောင့်ကွင်းလဲတိုင်ကတော့ရခိုင်ယူနိုက်တက်အသင်းရဲ့ကစားသမား၃ဦးကိုတိုက်ရိုက်အနီးကပ်ပြတ်သားခဲ့ပြီးကွင်းထဲကနေထုတ်ပယ်ခဲ့တာကြောင့်ရခိုင်အသင်းရဲ့နီးပြားတွေကလည်းကွင်းလဲတိုင်လူကြီးကိုစောတကတက်ခဲ့သလိုရခိုင်ယူနိုက်တက်အသင်းပိုင်ရှင်ကလည်းကစားသမား၃ဦးကိုထုတ်ခံလိုက်ရတာကိုမချေနှက်တဲ့အတွက်ပြိုင်ပွဲကိုဆက်လက်ရှင်ပြိုင်မကစားစေခဲ့ပဲကွင်းထဲကနေထွက်ခွာစေခဲ့တာကြောင့်ပွဲပြတ်ခဲ့ရတာဖြစ်ပါတယ်။ဒါပြင်ရခိုင်ယူနိုက်တက်အသင်းရဲ့တာဝန်ရှိသူတဦးကရခိုင်ကစားသမား၃ဦးထုတ်ပယ်ခံခဲ့ရတဲ့အတွက်ကွင်းလဲတိုင်လူကြီးကိုဒိုသင်းကိုအနီးကပ်၃ကပ်ပြတာမင်းတွက်လျှော့ရှိတယ်လို့ချင်းချောက်ပြောဆိုမှုတွေပြုလုပ်ခဲ့ပါတယ်။ကမ္ဘာဘောလုံးအဖွဲ့ချုပ် FIFA ကနေထုတ်ပြန်ထားတဲ့စီမင်းစည်းကမ်းတွေအရရခိုင်ယူနိုက်တက်အသင်းဟာအခုလိုပွဲဖြတ်ခဲ့တာကြောင့်ပြိုင်ဘက်ဖားစီမီအသင်းကိုအရှုံးပေးသွားရမှာဖြစ်ပါတယ်။ဒါပြင်ပွဲကစားချိန်တွင်ပြိုင်ဘက်အသင်းကိုထိုးချိတ်ခဲ့ကြတဲ့ရခိုင်ယူနိုက်တက်အသင်းရဲ့လူငယ်ကစားသမားတွေနဲ့နီးပြားအဖွဲ့တွေကိုမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ကနေပြင်းပြင်းထန်ထန်အရေးယူဖို့လိုအပ်နေပေမဲ့ရခိုင်ယူနိုက်တက်အသင်းရဲ့ပိုင်ရှင်ဦးလာကျော်ဝင်းကမြန်မာနိုင်ငံဘောလုံးဖွဲ့ချုပ် EC အဖွဲ့ဝင်တယောက်ဖြစ်တာကြောင့်ရခိုင်ယူနိုက်တက်အသင်းကိုအရေးယူရမှာပြဿနာအနည်းငယ်တစုံတရာရှိနေတယ်လို့သိရှိရပါတယ်။ဒါအပြင်ရခိုင်ယူနိုက်တက်အသင်းရဲ့အသင်းပိုင်ရှင်ဦးလာကျော်ဝင်းကသူလိုချင်တဲ့ပွဲအဖြစ်များခဲ့ရင်အမြဲတမ်းပြဿနာရှာတတ်တဲ့သူတယောက်ဖြစ်တာကြောင့်ဖားစီမြင်တဲ့ရခိုင်ယူနိုက်တက်အသင်းတို့ပွဲစဉ်မှာရူရန်ရက်ကူရေးရှင်းအရာဖားစီမီကိုအနိုင်ပေးသွားမလားဒါမှမဟုတ်ဦးလာကျော်ဝင်းအကြရခိုင်ယူနိုက်တက်အသင်းကိုအနိုင်ပေးသွားမလားဆိုတာကတော့မြန်မာဘောလုံးချစ်ပရိသတ်ကြီးနဲ့အတူစောင့်မျှော်ကြည့်ရှုသွားရမှာဖြစ်ပါတယ်အခုတင်ဆက်ပေးခဲ့တာကတော့ဘောစီနဲ့နီးပြားတွေပါဝင်ချမ်းခဲ့တဲ့ MFF ယူဆက်ခွန်ဘောလုံးပြိုင်ပွဲအကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်